အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာကျွန်တော် straight game ပဲခိုင်းကိုကျွန်တော်ပြောပြပြမှာပေါ့နော် funny player တယောက်ရဲ့ straight game ပဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာကျွန်တော် funny player အားလုံးမင်းနဲ့ကျွန်တော်ရဲ့ straight game ပဲခိုင်းကိုကျွန်တော်ပြောပြအောင်နော် straight game ပဲကခက်တယ်ဆိုတော့လည်းမခက်ပါဘူးဒါပေမဲ့နေတော့ခက်တယ်ပေါ့ခက်တဲ့အမျိုးအစားတော့မှတော့ပါတယ်ဒါကကျွန်တော် video ကြီးလိုက်ရင်တော့လုံးဝလွယ်ကူသွားမလို့ကျွန်တော်ယူကြည့်ပါလေဒါလည်းကျွန်တော်ရဲ့လက်ပုံစံလေးဟန်ကန်အောင်အကလုံးပြပြီးတော့အကလုံးရိုက်ပြအောင်ဖြစ်သွားတဲ့ဗီဒီယိုလေးကိုအဆုံးအောင်ကြည့်ပေးဖို့ကျွန်တော်တောင်းဆိုပါတယ်။ကျွန်တော်ဒီနေ့မှာကျွန်တော် funny player အားလုံးမင်းနဲ့ကျွန်တော်ရဲ့ strategy ပဲခိုင်းကျွန်တော်ပြောပြအောင်နော်။ strategy ပဲကခက်တယ်ဆိုတော့လည်းမခက်ပါဘူး။ဒါပေမဲ့နေတော့ခက်တော့ဗော။ခက်တဲ့အမျိုးအစားတော့မှပါတယ်။ဒါကကျွန်တော်ဗီဒီယိုကြီးလိုက်ရင်တော့လုံးဝလွယ်ကူသွားမလို့ကျွန်တော်ယူကြည့်ပါလေ။ဒါလည်းကျွန်တော်ရဲ့လက်ပုံစံလေးဟန်ကန်အောင်အကလုံးပြပြီးတော့အကလုံးရိုက်ပြအောင်ဖြစ်သွားတဲ့ဗီဒီယိုလေးကိုအဆုံးအောင်ကြည့်ပေးဖို့ကျွန်တော်တောင်းဆိုပါတယ်။ကျွန်တော်ရင်ဆုံးစိတ်ကြီးပဲနဲ့ကျွန်တော် rap ကိုသွားနေနေလေးကျွန်တော်ပြောပြရမှာဒီမှာနှစ်ချောင်းဒီမှာနှစ်ချောင်းဒီမှာနှစ်ချောင်းပါနော်။ကျွန်တော်ပြရပါမယ်။ဒါတော့ rap ကြီးသွားနေနေလေးပါနောက်ပြင်ဘလို့ကျွန်တော် blue belly သွားတဲ့နီလေးကိုကျွန်တော်ဆက်ပြောပြရမှာเนาะကျွန်တော် blue belly သွားတဲ့နီလေးကြတော့ဒီလိုမျိုးလေးပါเนาะဒီမှာနှစ်ချောင်းဆွဲမယ်ဒီမှာနှစ်ချောင်းဆွဲမယ်နောက်ပြီးဒီမှာနှစ်ချောင်းဆွဲမယ်ဒီမှာနှစ်ချောင်းဆွဲကျွန်တော်ပြရမှာเนาะဒါတော့ blue belly သွားတဲ့နီလေးပါเนาะဒါ straight key ပဲဒါလေးကကြတော့ကိုယ်ကအရန်အရေးကြီးပါလေကျွန်တော် enemy တို့ပါလို့ဓာတ်ရဲထင်ပါလေနောက်ပြီးကျွန်တော် enemy ကဂိုးလိန် enemy က enemy ဂိုးလိန်ကိုအဓိကခန့်ပြရတော့ဗောနော funny ရတော့ဒီနောက်က enemy ကဒီနောက်ကနေမှာဘောရကောင်အဲ့ဒါကိုကဘယ်လိုကြီးမလဲကိုကဒီမှာဗတ်ထားပြီးရင်သူ့ကိုဘယ်လိုကြီးပြရမလဲဆိုတာကျွန်တော်ပြရင်ဗောနော်ဒီနောက်ကနေဒီနောက်ကနေဘူးဒီစင်းအနေနဲ့ကြတော့ဒီလိုမျိုးပဲသွားသင့်တယ်နော်ဒီလိုမျိုးလူမျိုးပဲသွားသင်းတယ်ဒီလိုမျိုးဒီနားလောက်ထိပဲသွားသင်းတယ်နောက်ဒီနားရမှဒီလိုမျိုးပြန်ထားတယ်ဒီလိုမျိုးပြန်ဆွဲရမယ်ကျွန်တော်နည်းနည်းဆရာကြားတဲ့လူတွေကြားတော့ဘယ်လိုမျိုးဆွဲသင်းလဲဆိုတော့ကျွန်တော်ပြောပြရင်ကိုတို့ကိုလုံးဝ confidence ရှိတဲ့လူတွေကြားတော့ဒီလိုမျိုးဆွဲသင်းပါလေကျွန်တော်ပြောပြရင်ဒီလိုမျိုးဆွဲသင်းပါလေအဲ့ဒါဆို enemy ကလုံးဝသိပါလေနောက်ပြီးကျွန်တော်ဖန်နီရဲ့အမ်ဘလန်ရဲ့အိုက်တန်ရဲ့ကျွန်တော်အဆဆုံးပြောပြရမယ်ဒါကတော့ဂိုးလိန်ပါပေါ့နော်ဒါကတော့ဂိုးလိန်ကအပေါ်လိန်မှမလို့ကျွန်တော်ပြောပြရမှာဂိုးလိန်ကအောက်လိန်မှဆိုရင်ဘယ်လိုသွားမလဲဆိုတာကျွန်တော်ပြောပြရမှာနော်ကျွန်တော်အောက်လိန်ကျွန်တော်အရင်သွားလိုက်ပါမယ်အန်နီကဒီနားမှာပဲရှိတယ်လို့ထားပါတော့အန်နီကဒီနားမှာပါဗျာဘလူကဒီနားမှာနေကိုကဒီနားကနေထွက်လာစိတ်ကြည့်မယ်နော်ဒါမှမဟုတ်ရင်ကိုကဒီနားမှာနေဒီနားမှာပါဒီမျိုးအနီးသားရဲ့ဒီမျိုး80ထောင်းလိုက်ဒီမျိုးသိပါရင်ဒါပစ္စည်းတွေပဲပြောပြရအောင်နော်တကယ်တမ်းကျန်တကယ်တမ်းကိုလုံးဝကိုဆွဲမတက်သေးဘူးဆိုရင်ဒီလိုမျိုးသွားလို့ရပါတယ်ကိုကဒီနားမှာနေမယ်ကိုကဒီနားလောက်ရောက်ပြီဆိုဒီနားမှာဒီချောင်းဆဲမယ်ဒီနားဒီနား enemy ကဒီနားဒီနားကိုကြောင်ဆွဲမယ်နောက်ပြီးဒီနားကိုကြောင်ဆွဲကျွန်တော်ဒီနားကိုတစ်ချက်ဆွဲပြရမယ်ဒီမှာတစ်ချက်ဆွဲမယ်ဒီမှာတစ်ချက်ဆွဲမယ်ဒီမှာတစ်ချက်ဆွဲ enemy နားရအောင်ဒီမျိုးတိုးတစ်ချက်ဆွဲမှတည်းဆွဲရတာပေါ့နော်တိုးတစ်ချက်ဆွဲမှ AD ထောင်းရတာပေါ့ကျွန်တော်ပြရမယ်ဒီတိုင်းအဲ့ဒီထောင်းရင်ဒမ်းမရအလောင်းရှိဘူးဒီဘက်ချောင်းဆွေမကျိုးဆွေမဖန်ညာအဲ့ဒီထောင်းတာကျိုးဆွေမအဲ့ဒီထောင်းကဖန်ညာထတ်မှုရဖန်ညာဒီတိုင်းဆိုရင်ဒီတိုင်းဆိုရင်ကျွန်တော်ဖန်ညာရဲ့သဘောတရားနားမလည်တဲ့လူတွေကျွန်တော်ပြောပြရပြီတော့ဒီတိုင်းအဲ့ဒီတန်းထောင်းရင်မမှုဘူးဒီတိုင်းအဲ့ဒီဒီမှာကျွန်တော်ဟိုဟာဒမ်းမီဘော့ရင်ကျွန်တော်ပြရမယ်
ဒီတိုင်းအဲ့ဒီတစ်ထောင်ရင်ဖြည့်ပြလားဒီတိုင်းအဲ့ဒီတစ်ထောင်ပြပြအဲ့ဒီသူစကေးဝမ်းမွေဒီတိုင်းအဲ့ဒီတစ်ထောင်ရင်သူစကေးဝမ်းမွေဆိုင်ရနောက်ပြီးရင်ကျွန်တော်ကဒီမှာကျိုးစကေးတူတော့မှစကေးတူတော့မှမွေရအောင်နော်ဖန်နီကစကေးတူတော့မှဒီမွေမှာစကေးဝမ်းထပ်မွေရနောက်မှစကေးဝမ်းထပ်မွေတော့ဒီကောင်ကဒမ်းမီလုံးဝမခံနိုင်ဘူးဒါလေးကတော့ဖန်နီကတော့မသိတဲ့လူကကျွန်တော်ပြောပြရတာပေါ့နော်ကျွန်တော်ညနေမစ်လိန်ကိုမစ်လိန်ဘယ်လိုသွားမလဲဆိုတာစွဲကြည့်ပဲနဲ့ဘယ်လိုသွားလဲဆိုတာကျွန်တော်ပြောပြနေပါတယ်မစ်လိန်လေးဆွဲတဲ့နီလေးကျွန်တော်ပြောပြပြီးတော့နှစ်သွားနှစ်လင်းရှိတာပေါ့ဒါဓာတ်အနေနဲ့ခတ်တဲ့နီလေးရင်တော့ပြောပြရင်တော့ဓာတ်တော့နည်းနည်းခတ်တဲ့နီပါအဲ့ထက်လွယ်တဲ့နီတနီကျွန်တော်ပြောပြရင်ပါမယ်အဲ့ထက်လွယ်တဲ့နီဒီကတော့အများကြီးရိုးရှင်းပါတယ်ဒါအိတ်မခတ်ပါဘူးဒီဘက်ချမ်းမှာတစ်ချောင်းဆွဲမယ်နှစ်ချောင်းသုံးချောင်းလေးချောင်းနောက်ပြီးတော့ဒီမျိုးထပ်ဆွဲကျွန်တော်ပြရင်ပါမယ်ဒီမျိုးလေးပါနော်ဓာတ်ပုံပြီးတော့လွယ်ပါတယ်ဓာတ်ပုံပြီးတော့လွယ်ပါဒါလုံးဝကိုဖန်နီတွက်ရောင်းလိုအပ်တဲ့ basic လေးတွေပါနော်အန်နီကဖန်ညာစိုးဆွဲရင်ဆွဲတတ်တယ်လို့အတော့အတော့ဝင်တဲ့ဟီးရိုးပဲဖြစ်ပါတယ်ကျွန်တော်ကလုံးဝလမီးညာလို့ကျွန်တော်ဒါတော့ပြောပြရရင်ဖြစ်ပါတယ်ကျွန်တော်ပြပါတယ်သူတို့ဘယ်နာမှမသိဘူးမရှိဘူးဆိုရင်ကျွန်တော်ကို comment မှာလမေးလို့ရပါတယ်ဒါပြီးတော့ကျွန်တော် funny ambulance ရဲ့ base ရဲ့သူ့ရဲ့ item ရဲ့ကျွန်တော်ပြောပြပေးပါမယ်အခုသူ့ရဲ့ ambulance ကဘာလဲဆိုတော့သူ့ရဲ့ ambulance လေးကျွန်တော်ပြောတာသူ့ရဲ့ ambulance က funny ဒီ matter မှာဒီ fighter ambulance ဒါနဲ့လုံးဝမသိတော့တော့ပါဘူးဘာလို့လဲဆိုတော့ funny က damage only သွားတာပို့ပြီးတော့အဆင်ပြေပါတယ်သူ့ရဲ့ ambulance ကြတော့ဒီမှာဒီ ambulance နဲ့လုံးဝအဆင်ပြေပါတယ်ဒီ ambulance လေးပါဒီအမ်လန်လေးပါ high and dry တော့မယ်ဒီကညာဘက်ခြံနှစ်ခုထက်တော့ high and dry နဲ့ဒါလေးကျွန်တော်ကဒီမှာ movement speed တွေပါနေယူတော့ဗျာဖန်နီက movement speed မလိုတဲ့ hero ဖြစ်တဲ့အတွက်ကျွန်တော်မတော့လင်းလို့ပါလို့ဆိုကြရင်ကျွန်တော်ကနာဟိုတခုလောက်တော့တော့တယ်ဟိုကဝင်းတော့ကကြီးပါထည့်ရင် तू ကကွတ်တီလောက်ဖြစ်ပါတော့ဒီမြိုင်ကြိုင်၃ခုလောက်ကလောက်တွေပါကြိုင်ကျွန်တော်အဲ့လို၃ခုလောက်တော့ဖန်နီရ target hero ကြတော့ဒါ damage only ပါ तू ရဲ့ item तू ရဲ့ item ကိုကျွန်တော်ပြောပြရအောင်နော် तू ရဲ့ item ตรงเนี้ยหมายอย่างเนาะฟันนี่ไอ้ไอตันจ้ะတော့ไอตันတော့ဒီไอตันလေးပါ Lay off habitat ကြီးအရင်ထည့်တယ်ထည့်ပြီးရင်ဘလို့နောက်ပြီးရင်ဂန်းအောင်ထည့်တယ်နောက်ပြီး hand draw strike ထည့်ထည့်ပြီးတော့ import ထည့် import ထည့်ပြီးရင်ဒီမှာကျွန်တော်အမာထက်ထက်အမာမထည့်တော့ဘောเนาะအမာထည့်မဲ့စားကျွန်တော်ဒီမှာအတက်ไอตันဖြစ်တယ်ဒီမှာဟာ rose go ကျွန်တော်အရင်ထည့်လိုက်တော့เนาะ rose goသူရဲ့ item ကြတော့ဖန်ညာ physical အတက်တွေကိုသူကနည်းနည်းခံနိုင်တယ်။သူရဲ့ retreat ကြာကြာကြတော့ကျွန်တော်က red retreat နဲ့ဆိုတော့ဘာလို့လဲဆိုတော့ red retreat ပေါက်ပြီးတော့ AD 3ရင်လုံးအောင် damage ထီလို့ပါ။ Blade of Hunter C ရဲ့ Gun ရဲ့ Marathon Raw ရဲ့ Hunter Strike ရဲ့ Imported ရဲ့ Rose Go ရဲ့ဒီ item တွေပေါ့နော်။ဒီ item လုံးအောင်တင့်တော်တယ်။တော်တော်များများအားလီဟိမ်းမှမသိရတဲ့အချက်လေးတစ်ချက်ကိုကျွန်တော်ပြောပြဖို့ရှိအောင်နော်။ဘယ်အိုက်တပိုင်းပါလေဆိုတော့အဲ့ဒါကျွန်တော်ပြောပြမယ်တော်တော်များများမသိတာဒီမှာအရင်ဆုံးကတော့ကျွန်တော်ကဒီမှာမကြဲကာရဖနက်လေးအရင်ဆုံးဆက်ခိုင်းတယ်နော်ဘာလို့လဲဆိုတော့ဖန်နီကမကြဲ define ရေလုံးဝတိတ်ခန့်နေလို့ပါဒါလေးအရင်ဆက်ရမှာပဲပထမနေ့ဆုံးဟာ Blade of Habitat စီမဆက်ခင်မှာဒါလေးအရင်ဆက်ပါဆက်ပြီးရင် Marathon Raw သွားတယ်ဒါလေးအရင်ဆက်ပါဒီနှစ်ခုအရင်ဆုံးဆက်ပြီးပေါ့နော်တော်တော်များများကြတော့အဲ့ဒီဟာကိုဆက်မဆက်ကြအောင်ဒီ item ကြီးဥရင်သွားဒီနှစ်ကောင်လေးနဲ့ညီဖြေပေါ့ရုံနဲ့ damage ကနောက်နေပေါ့နော်အဲ့ဒါဒီနှစ်ခုပြီမှာဒီ marath ဒီ blade of hunter စီးလဲခင်အဲ့ဒါလုံးဝအဲ့ကိုယ့်အတွက်လုံးဝကောင်းတော့ဒီတိုင်း item အကြီးသွားမှာတဲ့ဒီနှစ်ခုအဲ့ဒီနှစ်ခုအရင်ပေးသွားစီမယ်နော်ဘယ်လိုကဒါကကြတော့ funny တော့လုံးဝကိုရှင်းတော်တဲ့ item ရဲ့ ambulance ရဲ့ကစားပုံလေးနောက်ပြီးတော့ဘိုးမှာဗတ်ရီချားစီသွားတဲ့နီးလေး face sign ပြတဲ့နီးလေးကကြာတော့ကျွန်တော်နောက်ဗီဒီယိုလေးနဲ့ကျွန်တော်ထပ်လာခြင်းပဲဒီဗီဒီယိုလေးကကြာတော့ဘိုးတို့ကဒီစင်မှာမကစားတတ်တဲ့လူတွေတော့ကျွန်တော်သင်ကြားခြင်းဖြစ်ပါတယ်နောက်ဗီဒီယိုမှာဒီထက်ကောင်းတဲ့ဗီဒီယိုလေးကျွန်တော်ပို့ပြီးတော့ပြန်လာပြန်ပါမယ်အားလုံးကျေးဇူးတင်ပါတယ် I am ready